ပစံတန်တထောင်ဝင်ရှာခဲ့ပြီးဘလို့နေရာတွေမှာဘလို့အသုံးပြုခဲ့ရဲဆိုတာမသိဘူးဆိုရင်တော့တင်းအတွက်ဘာကြုံမှမရှိပါဘူးလို့ဆရာဝန်တူကပြောထားပါတယ်။ဒါမှမဟုတ်တချို့လူတွေတကကျမကြီးကောင်းမွန်ပြီးအုံနောက်အာယုံကျော်နဲ့ပတ်သက်တဲ့ပြဿနာရှိနေတာကြောင့်ကိုခန္ဓာကိုမလှူရှာနိုင်ဘူး။အုံနောက်နဲ့အာယုံကျော်ကလူတယောက်အတွက်အရှင်အရှိပါပါတယ်။ဒီနေ့မှကျမကအုံနောက်အာယုံကျော်နဲ့မျက်ညံများကို ထောက်ပံ့အားပေးတဲ့ဖြစ်စွက်အစားအစာတစ်ခုကိုမိတ်ဆက်ချင်ပါတယ်။ဒါကတော့ဖလိုဖြစ်ပါတယ်။ဖလိုထဲတွင်ပါဝင်တဲ့ပထမပစ္စည်းကကိုလင်းဘီတာထရိတ်ဒရပ်ဖြစ်ပါတယ်။ဖလိုကအုံနောက်မှညံတဲ့လေးလာမှုကိုထောက်ပံ့အားပေးပါတယ်။ပြီးတော့ဇယအကျိုးရောဂါမဖြစ်အောင်လည်းကာကွယ်ပေးပါတယ်။ဖလိုထဲတွင်ပါဝင်တဲ့ဒုတိယပစ္စည်းကတော့ဂင်ဂိုဗီလိုပါဖြစ်ပါတယ်။ပရိုစတာဆိုက်ကလင်းထရ
ဖလိုပြဆက်စာကိုတုံးဆောင်ပါကအကျိုးစရာလျှောကမဖြစ်ချင်းအုံနောက်လုံးဆောင်ချက်ကိုထောက်ပံ့ခြင်းမညံအာကောင်းမွန်ခြင်းလိလမှုစွမ်းရည်ကောင်းမွန်ခြင်းတို့ကိုရရှိမှာပါ တောက် 3 ရက်နီးလမ်းမှာ မနက်စာမစားခင် တလုံးသို့မဟုတ် နှလုံးတောင်းနိုင်ပါတယ် ဖလိုကဘသူတွေနဲ့တင်တော်တလဲ လူအုပ်စု 3 မျိုးနဲ့တင်တော်ပါတယ် အုပ်စု 1 ကအသက် 8-22 နှစ်ရှိအရွယ်ဖြစ်ပါတယ် ဖလိုကအုံနောက်ဖွင့်မျိုးတိုးတက်မှုကိုတိုက်တော်မှာတယ်မညံကောင်းစီတယ်အုပ်စုနှစ်ကအသက် 慢年的欧脑生物套班比,